လက်ရှိကတော့ကြာကြာရရမိမမများဆိုတဲ့ရုပ်ရှင်ကားကြီးပေါ့နော်ကိုရာဇဝင်ကိုနဲ့ဒရိုက်တာကိုရာဇဝင်ကိုနဲ့အဲဒီမှာဝိုင်းရင်ဥပညာရှင်တွေလည်းအက်တာတွေလည်းအများကြီးပေါ့နော်မနက်မြတ်တို့အဲခင်လိုင်းတင်တော်အန်ဒီကွန်အမေခိုင်မမျိုးခိုင်အဲမိတီတာအများကြီးပါပဲဒီမှာဥဆောင်ဝင်နိုင်တော့ပေါ့နော်အဲကိုကျော်အာပြီးတော့အကူအကမင်းမောင်အများကြီးပါပဲတခြားဝိုင်းဥပညာရှင်တွေအများကြီးပါပဲလက်ခံရေကူမဲ့ကားလေးရှိပါတယ်ကွန်ဖက်ပြပါပဲပြပြချင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်လို့ဒီနှစ်ထဲမှာညီမရဲ့ရုပ်ရှင်ကားကြီးပေါ့နော်တင်မှုရှိပါတယ်အဲ့တော့ဒါပရိသတ်ကြီးကအကြည့်ပြီးတော့မဝေဖန်အကြံပေးကြပါအောင်လို့ပြောချင်ပါတယ်ညီမလည်းဟိုအနုပညာအလုပ်တွေကိုဒီထက်သင်ယူပြီးတော့မှစူးစမ်းသွားပါအောင်မယ်လို့